มึงลาบะจันโอ้ดีนี่ดอดีเมียนโลมาเนาะลูเตียวเย่เมียนาดีออฟไลน์ก้องถ่ายในปงกูดีเมียนโลมาบ่เนาะเมียนโลกูคาราบาเซนเนี่ยเป็นลูเชมเลยสุดาโก้จันโอ้เปียบไปมาเปียบมาเลยเออเมียนโลมาคาราบาเซนเนี่ยเป็นลูเชมเลยเนาะเออจันโอ้ยาวนี่เป็นลูเชมเลยบ่เนาะเออจันโอ้ดีมาจีไหมจีได้ขามาเนี่ยเมียนโลมาเนาะดีเมียนโลมาส่วนเอ็ดมาจีได้ปะดีมาบายาวนี่ชีเลยจีไหมဒီမှာဒီမှာမျက်သားဖြူရှိတယ်ဒီမှာမျက်စံနဲ့ရှိတယ်ဒါလူတိုင်းသိပြီးသားเนาะဆိုတော့ဒီမျက်သားအဖြူမှာကเนาะဒီမျက်သားအဖြူမှာကအယောင်တွေပါလေးတယ်ဘာယောင်တွေပါလဲဆိုဒီမှာကြည့်ရင်ကျွန်တော်တို့ gray tone ခေါ်တဲ့ခဲအောင်ရှိမယ်အပြာမိုးပြာနူလေးရှိမယ်ဒီဘေးမှာဆိုအညိုရိပ်ရှိမယ်เนาะပြီးတော့ဒီအဝါလေးပေါ့เนาะဒီဘက်မှာအဝါလေးတွေရှိမယ်เนาะအဲ့လေရှိမယ်ဒီရောင်လေးတွေကိုကျွန်တော်တို့ကထည့်လိုက်ပြီးထည့်ပေးရနော်အဖြူကြီးကြီးပဲခြံထားလို့မရအောင်ဒါဆိုမျက်နှာပြာမျက်လုံးကပြပြားကြီးဖြစ်နေမှာအဲ့တော့ဒီဒါလေးကဖောင်းဖောင်းလုံးလုံးလေးဖြစ်နေတဲ့အတွက်ကျွန်တော်တို့ကအရောင်လေးထည့်ပေးရအောင်နော်ဖြတ်ပြီးထည့်ကြည့်အောင်အဘီအဲ့ဆိုစောစောတုန်းကအွန်လိုင်းကောက်ထားတဲ့နေရာကိုကျွန်တော်တို့ကနေရာတွေခဲတွေဖြည့်မယ်ပေါ့နော်ဖြည့်မယ်ဆိုတော့ကျွန်တော်တို့ဒီမျက်စံတွေကိုအရင်ဆုံးဒီအပြာအရင်ပေါ့နော်အပြာအရင်ကိုခွန်ပေးဘာကြောင့်အပြာရင်ခန္ဓာလဲဆိုတော့ကျွန်တော်တို့ဒီအပေါ်မှာမျက်စံကအနက်ပေါ့နော်အနက်ထဲမှာဖြစ်တယ်ဒါပေမဲ့အပြာရင်အောက်ကလေလေးရအနေနဲ့ခံလိုက်တာကဒီကိုထဲလိုက်တဲ့ဒီအမဲရောင်ပေါ့နော်အနက်ရောင်ကိုဆူဆူလေးနဲ့ပို့ပြီးတော့နက်စေချင်တာလည်းဖြစ်တယ်ပြီးတော့ဆူဆူလေးလည်းဖြစ်စေချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ကသူ့ကိုအောက်ခံအနေနဲ့အပြာလေးကိုထဲလိုက်တယ်ထဲတဲ့ခါမှာဒီမျက်လုံးရဲ့ direction မျက်စံရဲ့ direction line တိုင်းပဲလိုက်ပြီးချင်မယ်ပေါ့နော်ပြည့်ရဒီတဲ့အတိုင်းပဲဒီအဝိုက်တိုင်းပဲချင်မယ်ဘေးရအမြင်တိုင်းပဲချင်မယ်ပေါ့နော်စဝိုင်းရဲ့ဒီဟိုလေးတိုင်းပဲလိုက်ပြီးတော့ချင်မယ်ဟိုတအားကြီးအပိတ်ကြီးတော့မချင်လိုက်ဘူးပေါ့နော်ဟုတ်ပြီအဲ့ဒါချင်ပြီးကျွန်တော်ဘာလုပ်မလဲဆိုတော့ဒီဟာပေါ့အမဲအနေရောင်လေးနဲ့ပေါ့နော်အနေရောင်လေးနဲ့ပြန်ထပ်မယ်ထပ်တဲ့ခါမှာလည်းအဲ့လိုပဲအဲမူလ direction line တိုင်းပဲပေါ့နော်အောက်ခံခြေခဲ့တဲ့တိုင်းပဲခြေပဲခြေတဲ့ခါမှာကျွန်တော်တို့ကဒီရက်ဆန်အဖြူပေါ့နော်အလင်းလေးကိုဒီတိုင်းခြံထားခဲ့ရမယ်နော်အလင်းလေးကိုဖြည့်ပြီးတော့လုံးဝအမဲဘလက်ကြီးတွားမထည့်ရပါဘူးဒါမှမျက်လုံးကတက်ဝင်မှုရှိပါမှာထဲတဲ့ခါမှာညီညီညာညာလေးဒီခဲလေးကိုချစ်ပြီးတော့ဒီသူ့ရဲ့ direction တိုင်းပေါ့နော် direction ကဘယ်လိုခြေလို့စဝိုင်းရဲ့ theory တိုင်းပဲခြေသွားတာပါနော်ဟုတ်ပြီကိုချစ်ခြင်းလို့အပိတ်ကြီးမခြေလိုက်နဲ့နော်ဒါဆိုခဲချစ်ရဒါဆိုရင်ဒီအပေါ်မြဲမြဲကြီးဟိုပါပေါ့မြဲကြီးကအပေါ်ဒီမျက်ခန်းပေါ့နော်အဲ့ဒီမျက်ခန်းကပို့ပြီးတော့နဲ့တယ်ဘာကြောင့်လဲဆိုတော့ eyeliner တွေပါလေစိုးတယ်ပြီးတော့မျက်တောင်မွေးရှိတယ်နော်မျက်တောင်မွေးရှိတယ်အဲ့ဒါကြောင့်အပေါ်ကပို့ပြီးတော့မဲတယ်ပေါ့နော်အောက်ကတော့တိတ်ပြီးအပေါ်လောက်လိုင်းမကြည့်ရအောင်နော်အပေါ်ကတော့လိုင်းပိုကြည့်တယ်ပြီးအပေါ်ဒီပထမအရင်နေရာမှာကဒီမျက်တောင်ထည့်ရမှာပေါ့နော်မျက်တောင်ထည့်ရမယ့်နေရာမှာအောက်ခံအသုံးလေးပပလေးချစ်ထားလိုက်မယ်နော်ဟုတ်ပြီအဲ့ဒါပြီးကျွန်တော်တို့ခဲကိုစပြီးချဲမယ်ပေါ့နော်ချဲတဲ့ခါမှာဒီအဖြူနေရာမှာဒီခဲအောင်လေးပေါ့နော် gray tone ခေါ်တဲ့ခဲအောင်လေးကိုပထမဆုံး first layer အနေနဲ့ပထမအလွှာအနေနဲ့ထည့်လိုက်ပါလေခဲအောင်နော်တအားကြီးဖိပြီးမချဲပါနဲ့ဖောဖောလေးနဲ့ပဲချဲပါဟုတ်ပါလေနဲ့ခြေချင်းအပြင်ကျွန်တော်လေယာတွေကိုအများကြီးထပ်လို့ရပါတယ်ဖိချေလိုက်ရင်လေယာထပ်လို့မရတော့ပါဘူးဒါကိုတတိထားပါမယ်ဒုတိယအနေနဲ့ကျွန်တော်ဒီမိုးပြရောင်လေးကိုထပ်ပါတယ်နော်အပြာအရင်မဟုတ်ပါဘူးနော်မျက်စံထဲမှာခံလိုက်တဲ့အောက်မှာခံတဲ့အပြာကအပြာအရင်မှာဒါကအပြာနုပါခုနကတော့ခဲရောင်ခြေခဲ့တဲ့နေရာမှာပဲဒီအပြာနုလေးကိုလိုက်ပြီးတော့ခံလိုက်ပါတယ်ခံတဲ့ခါမှာလည်းလုံးဝမဖိပါနဲ့မိမိအရောင်အတိုင်းပဲအသာလေးပဲလက်အားဖိအားလျှော့လိုက်ပါနော်လျှော့ပြီးတော့ပဲခြေပါဒီမျက်စံတောင်းနေရပါတော့မျက်ချီထွက်တဲ့တောင်းလေးနေရကိုကျွန်တော်အနီလေးနဲ့ပေါပါလေးခြေပါတယ်ဖိမဖိပါဘူးနော်ပေါပါလေးပဲခြေပါတယ်ပြီးရင်ကျွန်တော်အညိုပေါ့နော်အညိုအရင်ကိုဒီဘက်တောင်းနေကိုထည့်ပါတယ်ဘာကြောင့်လဲဆိုတော့မျက်လုံးကအထဲထဲမှာဒီမျက်လုံးကအလုံးကြီးဖြစ်နေတဲ့အတွက်အထဲထဲကိုဝင်သွားတာပေါ့နော်ဝင်သွားတဲ့အခါမှာဒီဘေးကိုဘေးရက်လေးကပ်ပြီးမှဒီမျက်တောင်တောင်းမျက်တောင်းကလေးပြီးဝင်သွားတာဖြစ်တဲ့အတွက်သူ့ကိုရင့်ပေးပါတယ်အထဲကိုဝင်တဲ့အရာတွေအားလုံးမှန်နှမကမှောင်ပါတယ်အမှောင်ကျတဲ့အတွက်ကျွန်တော်တို့ကရင့်တယ်ရင့်တဲ့အခါမှာအညိုအရင်ကိုတုံးပြီးတော့ရင့်ပေးပါတယ်အဲ့ဒါပြီးရင်ကျွန်တော်တို့အားလုံးခဲတွေကိုညှိတော့အောင်လို့အဖြူရောင်နဲ့ဗလန်းပေးပါမယ်။ဗလန်းတဲ့အခါမှာဒီရင်းနဲ့ဒီအမဲအညိုဘက်တွေကိုတော့ပြီးတော့ဗလန်းနေမလုပ်ပါနဲ့။အဲ့ဒါဆိုရင်ရောင်ကတစ်မျိုးပြောင်းပြီးတော့ကျွန်တော်တို့မကောင်းပါဘူးပေါ့နော်။အဲ့တော့ဗလန်းလိုက်ပါပဲညီညီလေးမ
ปีนี้เดี๋ยวบอลไล่มาจะน่ารู้ว่ามีดาวเทปามะมีดาวเทปในกามะมีดาวอพีพอลีเนี่ยดีโลเทปามะดงช่องนี้ดีโลมาโจโจยเทโลไม่อยากเอาอพีพอเนี่ยมวยเมียนเลยเทปามะอเมยองบ่เนาะเอาโซแค่นั้นแน่อย่างโหแม่อย่างกูต้มพี่รอดิอภิพอเลยเนี่ยแท้บาได้ดิชื่อที่เม็ดดองก็ไม่ลาบ่าวดิไปหน้ามาเว้ยบ่เนาะอภิพอเลยเนี่ยแท้บาได้แล้วส่วนเนาะลวยกูยูชินเนี่ยดิเม็ดลงโหยาโซแค่นั้นเนี่ยเม็ดลงยีซวยนี่บ่เนาะดาเลนี่โหปูพี่ลาอ๋อส่วนน่ะเม็ดลงปုံนี่ชื่อบาได้ไอ้อะไรกูជីพี่รอยีซวยโลยาบาได้ไอ้อะไรส่วนเนาะเจนรู้ปုံนี่หาปูพี่รออฉิ่งไปพี่รอซวยมาบ่เนาะดาก็ยูชินลวยกูได้กาลาปันเซนเนี่ยเม็ดลงซวยนี่เม็ดลงกาลาพี่นี่ตรงพี่นี่ဖြစ်ပါတယ်อารมณ์ကိုကျေးဇူးတင်ပါတယ်ခုလိုကြည့်ပြီးကြတဲ့အတွက်တယောက်ချင်းတယောက်ချင်းစီကိုအထူးပဲကျေးဇူးတင်ရှိပါတယ်နောက်ထပ်ဒီနှာခေါင်းဆွဲနီးတို့ပါးစပ်ဆွဲနီးသွားဆွဲနီးတွေကိုလည်းကျွန်တော်နောက်ထပ်ဗီဒီယိုတွေနဲ့ဆက်ပြီးတော့ပြန်လည်ပြီးတော့အပိုင်းပိုင်းနဲ့ပြန်ပြီးတော့တင်ပေးပါမယ်เนาะဗီဒီယိုအရှိကြီးဖြစ်တော့မှာဆိုလို့ပါဟုတ်ပါပြီဒါဆိုရင်တော့ကျွန်တော်မျက်လုံးပုံလေးရပါပြီကျေးဇူးတင်ပါတယ်အားလုံးကျေးဇူးပါ